Hello, Great Area Entertainment ကိုအစဉ်တစိုက်အားပေးနားဆင်နေကြတဲ့ပရိသတ်များအားလုံးကိုမင်္ဂလာပါလို့ဥစွာပနာမနှုတ်ခွန်းဆက်ပါရီ။ဟုတ်ကဲ့ပါရှင်။ကျမတို့ရဲ့ channel ကနေတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ကျမတို့ငယ်ငယ်ကစီးရဲတဲ့ပြလို့အမိရတဲ့ဇာတ်လမ်းလေးတစ်ပုဒ်ကိုပရိသတ်များကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ဘလို့ဇာတ်လမ်းလေးဖြစ်မယ်ဆိုတော့ပရိသတ်ကြီးအားကျမတို့ရဲ့ channel လေးကို like and subscribe လေးနှိပ်ပြီးအောင်ဘေးကနိုတီဘဲလေးကိုနှိပ်ထားပြီးတော့နားဆင်ပေးပါရှင်။ဟုတ်ကဲ့ပါရှင်။တင်ဆက်မှုလေးကိုစတင်ပါပြီ။တချိန်သောအခါကတိမ်ဖြိုလန်းတဲ့မဟာဗန်နုလလမ်းတောက်မှာရှိတဲ့ခရီးရန်လူငယ်တင်တိုင်း YNCA နဲ့မျက်နှာချင်းဆိုင်မြင်းကြီးတက်တိုက်ခန်းတစ်ခုမှာမြန်မာပကြီဆရာကြီးတဦးနေခဲ့ဘူးပါတယ်။သူကအခုချိန်မှာတိုက်စီထင်ရှားရှိနေစေမို့မောင်ပြေစောကသူ့ကိုခေါ်ခဲ့တဲ့ဦးကူဆိုတဲ့နာမည်ကိုသာတုံးလိုက်ကြပါဆိုရှင်။ဘသူလဲလို့မမေးပါနဲ့။ဘာကြောင့်ဦးကူလို့ခေါ်တာကိုနောက်ပိုင်းမှာနားထောင်သူတို့နားလည်လာပါလိမ့်မယ်။ဦးကကလူပြိုလူလွတ်တဦးဖြစ်ပြီးတော့အဲ့ဒီတိုက်ခန်းမှာတဦးတည်းပကြီကားတွေကြားမှာနေထိုင်သူဖြစ်ပါရင်သူ့ပုံကိုကြည့်လိုက်ရင်တော့ပကြီဆရာလို့တန်းပြီးတော့မပြောနိုင်တော့အမှုပညာသမားတဦးဖြစ်ရမယ်လို့ခံမဲ့လို့ရပါတယ်။အသားညွန့်ညွန့်ပိမ့်ပိမ့်သွဲ့သွဲ့ခါအနှင်းငယ်ကိုင်းနေပကြီကုန်းဆွဲလို့လို့ထင်ပါရင်မဖီးမတင်တဲ့စပင်းရှေးရိုင်းတို့ကနှစ်ဖူးနဲ့မျက်မှန်ကိုအောက်တာကအောင်တချို့ကခေါက်မှာဝဲလျက်နေတာကနေချတယ်လူကိုကြည့်ရင်အမဲရောင်ကျဲကော်ကိုင်းမျက်မှန်ထူးထူးကြီးထဲမှာရေဝေတဲ့မျက်လုံးတွေနဲ့စိုက်ကြည့်လို့ရှိပါတယ်။ပကြီလောကမှာအတန်သင့်နာမည်ရကအောင်မြင်နေသူဖြစ်ပေမဲ့လည်းအပေါင်းအသင်းအလွန်နဲတဲ့စကားကိုတိုးတိတ်ညင်သာစွာပြောလို့ရှိပြီးတော့အလွန်လဲပြောခဲ့တယ်။သူကစကားပြောနေမှာထက်ပကြီကိုသာစွန့်နေလိုက်ခြင်းနဲ့လူမျိုးဖြစ်ပါတယ်။သူ့ကိုရေးကိုယ်တော်ကိုဘယ်တော့မှပြောလို့မရှိသူဖြစ်တဲ့အတွက်သူကြောင့်ဘသူကမှမသိကြရပဲမျိုးစာတေးပါလဲပဲစင့်ထင်ပညာတင်ခဲ့ရတာလဲသူ့ကိုတင်ပေးတဲ့ပကြီဆရာရှိသလားအမျိုးတွေရှိသလားလူပြိုဆိုတော့တကယ်ပဲလားတကူလည်းမုံဆိုးပေါ်ချင်းများလားရေစာရော်ရှိလားဘသူမှမသိကြရပါတချိန်မှလေကားမှဆင်းလာတဲ့သူ့ခန်းပိုင်ရှင်အတော်ကြီးဒေါ်အီးပုံနဲ့တိုက်တိုက်ဆိုင်ဆိုင်တွေ့ရတဲ့ဆက်စုတက်တဲ့မောင်ပြေစောကသူ့ကြောင့်မေးကြည့်မိတယ်သူမကလည်းရေရေရာရာမပြောနိုင်ရှာတီဘူးကွယ်ဒီလိုပဲတနေ့သူရောက်လာပြီးတော့ငားဝင်နေလိုက်တာပဲအဲရောက်ကတော့မှတ်မှတ်ပေးပါရင်ဟင်အင်းဘယ်မိန်းကလေးမှတော့သူ့စီလာတာမတွေ့ဘူးရှင်ဒါကတော့မောင်ပြေစောလုံးဝမအံ့ဩမိပါသူကမိန်းကလေးတွေကိုစိတ်ဝင်စားဖို့ဝင်လို့သူနေ့စဉ်စားနေတဲ့ထမင်းဟင်းတို့ကိုပင်သူစိတ်မဝင်စားမနေ့ကဘာဟင်းနဲ့စားခဲ့လဲလို့သွားမမေ့နဲ့သူမှတ်မှတ်မိတဲ့အတွက်ဘာပြန်ပြောရမယ်မသိပဲငိုင်းနေပေလိမ့်မယ်ဟင်းချက်စီညော်နဲ့ငပိငံပြရည်နဲ့မိခိုးတို့ကသူ့ပကြီကားကိုထိတ်ခိုက်မှဆိုရတဲ့အိမ်မှာဘယ်တော့မှချက်စားလို့မရှိချက်လဲချက်တက်ပုံမရပီပီရောအပြင်မှာကြုံရဝယ်စားလိုက်လို့ရှိရင်ဘဲစားကိုပိုကြိုက်တယ်ဆိုပြီးတော့မရှိပါစားကျင်လာရင်လို့တော့တောင်းတခြင်းလည်းမရှိကားရဲ့ဓာတ်ဆီထည့်လိုက်တယ်လို့အချိန်တန်စားဖို့လိုလာရင်ဗစက်ထဲထည့်လိုက်မယ်လို့သာသူ့မသားသူသဘောထားတယ်တကယ်ကအစားစာဆိုတာသူ့အတွက်ပကြီဆက်ဆွဲနေနိုင်အောင်ကူညီနိုင်တဲ့ပစ္စည်းများသာဖြစ်တယ်သူ့ဘဝမှာပကြီတီတာသူ့တဲ့ပကြီတီတာသူ့ဘဝပကြီတီတာသူ့ချစ်ချစ်ဖြစ်လေတော့တယ်ဦးကကထမင်းဟင်းတို့မိန်းကလေးတို့ကိုစိတ်ဝင်စားတော့လေဘီယာကိုတော့စိတ်ဝင်စားတယ်တွန်စင်ကစရီဟိုတယ်ရဲ့နောက်ဖက်စိတ်ကန်းတာလမ်းထဲမှာဟိုတယ်မှာဦးစီဖွင့်လှစ်တဲ့ဘီယာဆိုင်တစ်ဆိုင်ရှိပါတယ်ရန်ကုန်မြို့ထဲမှာဘီယာကိုအသေးဆွဲချစ်သူတို့ကညနေချိန်တစ်ခုတည်းသာဖွင့်တဲ့ထိုဘီယာဆိုင်မှာလာဆုံမိကြတယ်ဘီယာဟာမူးခဲတတ်တော့လေမူဘီဟေးဆိုရင်သူမတူအောင်ဆိုးတယ်။ဘီယာမူမူနဲ့တချင်းဆိုသူတွေတွေ့ရတတ်တယ်။တချင်းဆိုဖို့ပွဲတောင်းကြသူတွေလည်းရှိပါတယ်။ပျော်ပွဲအလွန်ကောင်းတယ်။ပွဲတောင်းခံရဆုံးပျော်စရာတချင်းကအောက်ပါတချင်းဖြစ်ပါတယ်။ဟေးအရက်ကိုကြိုက်လို့တောက်တဲ့သူညနေကြတော့ဘိုက်ကောက်ဘူး။တောက်ပြလိုက်မယ်ခမများများ။ခမများများဆိုပြီးတော့အခြားလူတွေကစားပွဲကိုပုတ်ပြီးတော့တံပြိုင်လိုက်ဆိုကြတယ်။အချို့မူကမူးလာပြီဆိုရင်ဝမ်းနဲ့လာတတ်တယ်။အနာဟောင်းတွေကပြန့်ပေါ်လာတတ်တယ်။ဒီတော့တချင်းနဲ့ရင်ဖွင့်ကြသူတွေလည်းရှိတတ်ပါရဲ့။ချစ်သူကမူးမူးနဲ့တန်တရတဲ့တချင်းလေးကိုလည်းညီညီလေးသာဆိုတဲ့အခါဆိုကြရပေါ့ဗျာ။ပီယာတောက်နေတဲ့ညနေဆောင်အချိန်လေးနဲ့တော့တော်လေးလိုက်ဖက်သားပဲ။ဦးကကအမှုပညာသမားစစ်စစ်ဖြစ်တယ်။အမှုပညာသမားဆိုတာကစိတ်ကူးစိတ်တန်ကောင်းမှုလိုပါရဲ့။ဒါမှလည်းကန္တဝင်မြောက်လက်ရာတွေကိုဖန်တီးပေးနိုင်မှာမဟုတ်ပါလားစိတ်ကူးစိတ်တန်းကောင်းမှုအချို့ကစေချောက်ချကြတယ်အချို့ကဘိန်းရှူချတာပေါ့တချို့ကလည်းရက်ကလေးတမျှမျှလှုပ်ကြတယ်
ဥကောကတော့အရှက်ပြင်းစားတွေတောင်တောက်ဖို့မလို့ပီယာကလေးအတန်တင်ကသူ့ပိုက်ထဲဝင်သွားပြီးဆိုရင်ပဲသူမျက်စိထဲမှာမြင်မြင်တမျှပကြီးကားတွေဖြစ်ကုန်ကြတယ်။ဒါကြောင့်သူကိုစိတ်ကူးစိတ်တန်ထူးထူးဆန်းဆန်းတွေပေးတဲ့ပီယာကိုဥကောကအလွန်ကျေးဇူးတင်ပါတယ်။သူလည်းကပကြီးဆွဲနေနိုင်တဲ့တည်းရင်ပီယာကိုနေတိုင်းတောက်သွားတော့မယ်လို့တန်တိတ်တန်ချထားပြီးလေပြီ။ဥကောကအဲ့ဒီပီယာဆိုင်ထဲမှာညနေ
Raga, Sagan Tide Piedre, Yanidai Bia La Dauchin Dolly, Dolo Mabjama Gwent Malanaga, Sagan Baited, the Ninganini, Yanima, the Lanaga Shari, Gasotin or the Ninganini, Yanima, Arisaya, Lu Asisoni, Taisias of where to cook Yabo Dre, the Bombi Belimo, the Tanqua Yabo Tepping Keke Dide. Saimapwimi Gabi, Lassau Dede Uguga, Ashilowe, Sainia Gama, Sabwe Yadade. Tanyanima, Taisias away Mayaredre, Wenega, Yasim Yanap, Yapiane, Yasau needed Mount Piesago, Uguga, those way ma la Tai Tauyan, Payco, Kene. A day at Jingale Matame, but he goes same way Sajara Jenle do, Pia Zaita Jingale to Ramo Majami, Turunia Kime la Ketari. That's where it may do Tai Tauli, Shitari. Mopi so gale, the kangalu, the ningani ni nyanira, payapia, dinyanis of Willy Javamala he. Elo, doga, pisij, do come on, look in levy. Do dre, the way uta be met, mesui, betisiaji, ugo, shini be mahopala. Mesui gong, mesui mono, she at locatia, then nibio book gong la babi. Ari tanga, mopi so gong, care the pieta da, win it, say get da, lay it, now the lenima, a man nibari. တခါတည်းရန်စိုက်မဆုညံလုံးရင်ဖြစ်ဖြစ်မောင်ပြေစောရဲ့အိမ်မှာပွဲလန်တစ်ခုကိုလုံးရင်ဖြစ်ဖြစ်ဥကုတ်ကိုအိမ်မှာဘီယာတောင်းရန်ဖိတ်ခေါ်လေးရှိပါတယ်မောင်ပြေစောရဲ့အိမ်မှာမျက်စောင်းထုံးနဲ့ရှန်ဟိုင်းတရုတ်ပြောပွဲစာရုံနဲ့နေဦးရင်စနိုကာရန်ရှိပါတယ်ဘီယာနဲ့စားစာတွေကိုအိမ်ရောက်လာပို့ပေးကြတယ်သူတို့နှစ်ယောက်ထိုဆိုင်မှာပစုံလုံးကြောင့်ဝက်ဆက်ဥကြောတီဟိုစေလုံးငှ
ပြောင်းလဲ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 
ကျွန်တော်ပကြီးကိုဘယ်လိုဆွဲရရင်ဆိုတော့သင်ပေးကြရမှာမဟုတ်ဘူးအဲ့တော့ခင်ဗျားဘာသာခင်ဗျားစိတ်ကူးရတယ်လို့သာဆွဲပြီးတော့ဖြစ်ကျင်လေဖြစ်လာမယ်မဖြစ်ကျင်လေမဖြစ်ဘူးပေါ့ဟုတ်ပြီလားသူပကြီးဝါသနာကြီးပုံကအမခဲပကြီးနဲ့ပတ်သက်သမျှလေးလာတာမို့ဘဟုတုတအလုံးကျွမ်းရတယ်မြန်မာပကြီးဆရာကြီးများအထောက်ပတိသူတို့ရဲ့နာမည်ကြီးပကြီးကားရီအလုံးတူတည်နေအိမ်များမကကဘာကျော်ပကြီးဆရ
Tu aja zong baje siya jika desh lu miu baje siya bango, desh benda benset bango piyate. Tu hai men se kyo yin ka tane ma and star dam yu ma thao goya kune sa tong kune ka pun le kere bango piyate. Bango miu zan in and star dam go go rai toa yao biyo baje gari jipo bi. Maja kana bango bua cha, bango baje gari cha, bango pa cha tu niya tu piyakere chao sa ti du ko mang piye so a piya tau tai tu piyo piyare. Jaro mang piye so ka tu ku vai bua te. Bango ye bua chango po ti la ya ro re. Atu tabi uko a cha bong ne piyo li si ya ka, bango balao sin ye yong kan ke ya bong piyate. Bango kemyang sa siya me si ye dwe, tu baje ka go bang mong ni te chane le, le sa ke ya ra go, uko ka jen na re tane piyo la re. တစ်ဖက်ကလည်းဘန်ကောက်တီလိုဆင်းရဲလေသူကဘန်ကောက်ကိုပို့ကျင်ညိုလေချမ်းသာတယ်ပကျင်းဆရာဆိုတော့လောကမှာမရှိဘူးကိုပြေစောရဘာလို့လဲဆိုတော့ချမ်းသာတဲ့လူတွေကပကျင်းမဆွဲတတ်ကြဘူးအဲ့လိုသူကပြောလို့ရှိတယ်တယောက်နှစ်တေကိုမှမောင်ပြေစောရဲ့ဇနီးတယောက်ကပြမြို့သမီးကစားပွဲတောက်ပွဲမျိုးစုံနဲ့နှစ်တေကိုကြိုးစားလို့ရှိတယ်တခုတော့နှစ်တေကိုမှဦးကိုအားအိမ်မှာလာစားဖို့ဖိတ်လိုက်တယ် ပြာကတော့ပါစမြေပေါ်ဇပွဲပေါ်ခင်းကျင်းထားတဲ့ဘဲကင်းငါကျော်ပန်းငက်ပြားရဲ့ချက်ဝက်ခေါကင်းခေါဆွဲကျော်ထမင်းကျော်စားတဲ့စားကောင်းတောက်ဖွဲတွေကိုကြည့်ပြီးတော့ဦးကိုကတပြင်းတစ်ချက်ချပြီးတော့ပြောတယ်။ဆောင်လို့ပါလာကိုပြေစောရဲ့ကျွန်တော်ဘဝမှာတစ်ခါမှဒီလိုမစားခဲ့ဘူးဘူး။မောင်ပြေစောကဘေးရောင်ငက်ပင်ရဲ့မေးလိုက်တယ်။
How ye la ugoye? How day? Do ga be ya de tem more like beyond sepiori. Tenoru nge grega, say ye rab ya. Do wa de so de sago, ti la yabi. Oh, say ye get it so bala. Below down, say ye get yare so alone teacher lari. Tame a ta edena u bashinia pieta dre, tunica, dungega, belu, say ye get ago, mame pia keba. Meta male, do biola mamati. Do betty, say hangale, pangululu, balulu. Yes, I have a say young domo no go da, do you ram ho? The county and Bangoya nemeti petty gari die. Pian coot up your certa dee. Bangoya de sonne. Sorry, night go to be your shitter go city or knock him, mukanki ma, jerry lorry, belab one bone. Holy shitter go night go to sway. Javani, sir flower go to be your W. Johnny Benigo, ta old kurema side tavo. Luta go to sway. Now, ma, do go to the yard at Nine, Mount Piesoga, Bangoya, Alu Saturi, put it to a dazzle, Betty Gago, Mibio, Yama, Dilema, Dodu Damari, Gazon Utaisani Tabongo, Yeswe Kevari. Any yarita, Mount Piesoga, do go, Nego Neme Yenko, Pialibio, do a Ugulu da Corori, Dugale, Tilo Corago, Tite. Mount Piesoga, do Betty Garigo, Titanet, do tend to Cardi and Dolly, Teddy. Do Engalida win like Dani, Tabi Nina, Sisin and Uga, Sitonide, Selesane, Serbi Petit Garuga, Honatina, Coloma Dami Almene, Sangari, Tabi and Bettine Betta Sa Utrigali, Demo Mayo, Ayade Mayo, Ainare Maba, Nia Ne, Duma, Beribo Galu, Nemiamasi, Gadian Tacos of Wetaku, Galatine Dalon, Tabi, Bango Garang, Galatine Alon, Shikeba Dide. Ajin apien so ya do tu ni thai bo ga ro ta ke ba ka di ban go ye ni bon thai bon atai ma be bya tu ga ban go lo bin ba ji go swae chin lo go swae ni tu phyet de yang mo sai mwin sa zin le phyet le ma shi tu jwe ga tu ba ji ga ri ha tu ta tami le mya ta be mi pha ga tu lo ta tami ne khwae chin ma le min ni da cha ba ji pya wae de ma te mo win le de ma do ta sa ta u ga twe byo chai lo wae twa yin ma khet be bu la lo maung pye so go pyo bu de တို့တစေသူ့မှာငွေကြေးအတွက်ပူပန်ရတယ်ဆိုပြီးတော့တရွေမှာရှိပုံမရသူနေစဉ်တုံးနေတဲ့ပကြီးပစ္စည်းတွေပကြီးစားအုပ်တွေကစေမသိလားနေတိုင်းလည်းပြေမှာဝယ်စားသူညနေတိုင်းလည်းဘီယာတောင်းနိုင်သူပကြီးကမရောက်ရင်ဒီပကြီးဆရာဘာနဲ့စားနေပါလဲသူဘယ်ကဝင်ငွေနဲ့ဒီလိုမကြောက်မကြနေနိုင်တာလဲသူ့မှာဘန်ကူလိုစိတ်ထောက်ပံ့နေသူတွေ့လို့ညီများရှိနေလားဒီမေးခွန်းနေဘသူမှမဖြစ်နိုင်သူကဘာမှမပြောတော့လေဘသူကမှလာဝင်မဖြစ်ပေးနိုင်ကြဘူးပေါ့ဒါပေမဲ့စဉ်းစားစရာတော့အတော်ကောင်းနေပြီမဟုတ်ဘူးလားအမေးရှိရင်ဖြေရှိရမယ်ဆိုတဲ့အတိုင်းဦးကိုရဲ့ဘဟေရီကိုတနေ့မှရှင်းရှင်းလင်းလင်းပေးမဲ့သူပေါ်လာပါပြီရှင်တနေ့မနေ့ကင်းစောစောမှဦးကိုကအင်ကိုပေါက်ချလာတယ်သူနေကိုအရေးတကြီးသွားစရာကိစ္စပေါ်လာတဲ့အတွက်ဘရအတူလာတောင်းနိုင်လိမ့်မယ်မဟုတ်ကြဘလောက်ကြမှမသိကြဘူးလားပြောချင
ก็เพียงสองถ้าก็จะน้องมีทำยาเตะไม่มีตัวก็จะน้องเปลี่ยวเลยเสียงเปลี่ยนสองสัวถ้าก็พี่อาตั้งใจเดินลุเอาไหมตัวก็เปลี่ยวอาเจดีเลยอุกก็มีเรื่องอะไรต้องสิลูกบ้านละเจ้าเราเว้นตาบารีอันที่นี่ก็มาเรียนลาพี่เอเลนไล่ลาลาเป็นมาเจ้าบ้านเลยอุกก็ยังเป็นกูปงเสียงเองกันกูตัดยาเตะไม่ไล่เจ็บพี่บารีก้าวหน้าเราไม่เข้าบ้านเราได้ยังอุกก็เลยสิกูบุลาลาบ้าจะมาก็เป็นส่วนก็เจ้ากูแกจะเข้ามาเจ้าบ้านเลยเป็นเราจะไม่รู
ตัวเนี่ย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 
ပကျင်ယူတဲ့ကကောလိမ်မှာနှစ်နှစ်တက်ပြီးနေရောင်ကိုထွက်ပြလိုက်တယ်။ဟောရင်ပကျင်ဆရာကြီးတွေနေရောင်ကိုဆုံးပြီးတော့ပြင်သစ်ကပါရင်ဆိုတဲ့ပကျင်နိုင်ငံကိုသွားခဲ့ကြတယ်လို့သူလည်းရန်ကုန်ဆင်းပြီးတော့ပကျင်လောကရဲ့ခြေစုံပြည့်ဝင်မလို့တဲ့အခုချိန်လေးသူဘာမှပြစ်လာလဲ။
ဝင်ငွေရောဘယ်လောက်ရလဲအတည်းရဲ့နုပညာသမားဆိုတော့ငွေကြေးကိုစိတ်မဝင်စားတတ်ကြဘူးပြစိတ်မဝင်စားဘူးဆိုလဲကျမလဲလားစင်ထောက်ပံ့နေရမရှိနဲ့လေသူဒီလိုပကြီးဆွဲလိုက်ဘီယာလေးတောင်းလိုက်နေနေနိုင်အောင်အမေဖြစ်သူကလားစင်မမှန်ပို့ပေးနေရတာရှင်ကျမလဲဒီသားတယောက်တည်းဆိုတော့ပြစ်မထားရလို့ပေါ်ဒေါက်တာရေဟိုမှာလဲအမေကအင်ဂျီတလုံးနဲ့တယောက်တည်းကြံ့နေခဲ့ရတာပြောနေရင်တော်များတဲ့မျက်ရည်တ
ပြီးတော့အဆင်ပြေမှာပေါ့ဒီလိုလည်းမဖြစ်သေးပါဘူးဒေါက်တာရင်သူ့ဖေကိုဝါဆန်ဆုံးပြီးသွားကြတဲ့ကစန်ဆက်တွေလဲတွေစွမ်းတဲမောတွေအကုန်လုံးကိုကျမပဲဦးစီးလုံးနေခဲ့ရတာဖေပြစ်ထားကြလို့ရမလဲရှင်သူကဒါတွေကိုလုံးဖို့စိတ်မပါတာကိုသူမလုပ်တော့ကျမလည်းမနေနိုင်တာနဲ့လူတွေငားရတာပေါ့ဒါကိုကြတော့မောင်ပြေဆောင်အံ့ဩသွားတယ်ဒါဆိုမေးတာစိတ်မရှိပါနဲ့ အဲ့လိုတော့ဆင်းရဲဖို့ဝင်လို့ကျမတို့မြို့မှာစေတီတဲမယ်တိမ်ပြင်းမဲ့ဖုန်ကြီးကြောင့်စောက်မယ်ဆိုတာဟောဒီမြောက်တက်စီပဲလာလူခံကြတာရှင်ကလေးတွေစာသင်ကျောင်းစောက်တုံးကလည်းကျမပဲအလူငွေမတည်ပြီးတော့စောက်ပေးခဲ့တာစေးရုံမှာကလေးနေစောင့်နေလို့ရဲဆိုတော့လေကျမပဲငွေထုတ်ပေးခဲ့တာဘာလဲကျမကခေးသွားတော့မှစိတ်နေရှည်တွေဝတ်မလာတာနဲ့ဆင်းရဲတယ်လို့ဒေါက်တာကထင်နေလို့လားဟာမဟုတ်ပါဘူးဗျာဦးက
ဒီမှာဒီမျိုးဆက်ချမ်းသာခဲ့တဲ့သူတွေပါတောက်တာရင်ဦးကိုပဲကိုလက်ကြည့်ပြီးတော့ဘယ်ကမြန်မာဘာစိတ်ကူးရလို့ဒီလိုပြောတာလဲတာရင်မဟုတ်မှတ်ဟတ်တယ်မပြောကောင်းဘူးလေငါကိုကလေးကစကားနဲ့သူဦးကိုဟာထိုနေ့ကဘာမှမပြောတော့ကောင်းကိုတောင်းငုတ်ထားရှာတယ်သူဘာကြောင့်ဒီလိုပြောခဲ့တာလဲလို့စဉ်းစားကြည့်မိတယ်မောင်ပြေစောတည်တလောက်နုပညာတမားရင်းနဲ့နိုင်ငံရေးတမားရင်းအငငယ်ကစင်ရဲခဲ့တယ်
လဲဟုတ်တယ်။ကျန်းသာတဲ့နှုတ်ပညာသည်တို့ဟာလေးနဲ့ချင်းရှိမှမဟုတ်လို့ထင်ကြတယ်။ကျန်းသာတဲ့နိုင်ငံရေးသမားတွေဟာလဲယူသားမှမဟုတ်လို့တန်နေရရှိကြတယ်။ရှင်းရှင်းပြောရရင်တော့ငယ်ငယ်ကောင်စင်ရမလူတွေကြိုက်ကြတယ်။ပိုစင်ရလေပိုကြိုက်လေပြီ။အထူးသဖြင့်ငယ်ငယ်ကောင်စင်ရပြီးတော့လူရမဝင်ခဲ့တော့လဲကြိုးစားပါကအောင်မြင်ကြီးပွားနိုင်နေ။အောင်မြင်ကြောကြချမ်းသာရင်ငယ်ငယ်ကဆင်းရဲတဲ့အကြောင်းပို့ပြီးတော့ပြောလို့ကောင်းတယ်မဟုတ်ပါလား။ကောင်းယူစရာပေးပဲပေါ့။ဥကိုကဆင်းရဲမှကန္နဝင်ပတိကားတွေဖတ်တီးနိုင်လိမ့်မယ်လို့ယုံကြည်လို့လား။ဒါမှမဟုတ်ဘန်ကိုကိုကြည်ညိုအားကြတဲ့အတွက်သူလဲဘန်ကိုလို့ဖြစ်ချင်တဲ့အတွက်ငယ်ငယ်ရဲကဆင်းရဲခဲ့တယ်လို့ပြောချင်းမေလား။တကယ်ပဲသူယုံကြည်သလိုဘန်ကိုငယ်ငယ်ကဆင်းရဲခဲ့သလား။ငယ်ငယ်ကဆင်းရဲခဲ့ပြီးတော့ကြီးလာတော့ရှက်ရှက်တောင်နာမည်ကျော်ကြီးပွားသွားသူတွေသာရှိကြသလား။ဘသူတွေများရှိသလဲလို့ကြည့်ကြရအောင်။နံပါတ်၁ပင်စံဝင်လဲဘန်ကုံ30ရဲ့မက်စလာ1853 29 July 1890ဘန်ကုံအောင်နေတောင်းလန်နိုင်ငံတောင်ပိုင်းဘာဘက်ပြည်နယ်မှာရှိရဲ့ကြီးတော်ရွာကလေးတစ်ခုမှာမွေးဖွားခဲ့ပါတယ်။သူဖခင်ကပရိုတီဆန့်ဖုန်ကြီးဖြစ်ပြီးတော့မိသားစုက6လယုံမြောက်သာရှိခဲ့တယ်။ဦးကိုထင်သလိုကောင်းကောက်စရာမရှိလောက်အောင်တော့ဆင်းရဲကြတာမဟုတ်ဘန်ကုတ်ကျေးလာတော့ဂျာမီသေးတွန်းတူးသမားတွေရှိရဲ့ foreigner မျိုးလေးမှကိုရိုင်းတရားဟောဆရာဖြစ်လောက်ခဲ့ချိန်ကတော့အတော်ပင်မွဲခဲ့တယ်။ဒါမဲ့သူပတိဆောက်ဆွဲလာချိန်မှာတော့လက်နဲ့နဲ့တန်ကျက်အင်ဂျင်ကုန်တယ်လှုပ်ပြီးတော့ချမ်းသာလာတဲ့သူညီသူကငွေကြေးထောက်ပံ့ခဲ့တဲ့အတွက်သူဝါသနာပါရကိုမကြောက်မကြောက်လိုက်စားနိုင်ခဲ့တယ်လို့ဆိုပါတယ်။ဒါမဲ့သူ့ရဲ့ပြစ်ဆက်လက်ခတ်နေပုံထိုင်ပုံစရိုက်ကြောင့်ချောက်လဲတဲ့ဆိုပြီးတော့မရှိခဲ့ပါမကြောက်ခနာသူပတိကအချို့ကအစစဒါမှမဟုတ်ပတိပစ္စည်းနဲ့လဲလဲခဲရတယ်သူတက်တန်တစ်ချောင်းမှာငွေကြေးမမရရနဲ့ရောင်းလိုက်ခဲ့တဲ့ပတိကဆိုပြီးတော့ Therapinia for 4000 franc တခုတည်းတောင်ရှိခဲ့ပါတယ်သူခင်ဗျာအသက်ရှင်နေစဲချိန်ကလည်းချမ်းလည်းမချမ်းသာခဲ့ဘူးနာမည်လည်းမကျော်ကြားခဲ့ရှာဒါကြောင့်တငယ်ချင်းများကဥကုဆိုသလိုကျွန်တော်ကငငယ်ကဆင်းရဲတဲ့ပြားလို့တော့ပြောခဲ့လိုက်မယ်မထင်ဒီလိုပြောဖို့ဆိုတော့ကလည်းအခုချမ်းသာကြေးပွားနေမှသာပြောလို့ကောင်းတာမဟုတ်ပါလားအခုကဘင်ကုံတက်ရှိထင်ရှားရှိနေပါသေးရင်တော့ဝင်ကြွားစွာပြောနိုင်လိမ့်ပြီပေါ့နံပါတ်2 Evan Astron Firstly ဇန်နဝါရီ8ရက်1935 August 16ရက်1990ငငယ်ကအတော်ဆင်းရဲခဲ့ပြီးတော့ကြေးမတကယ်ခဲ့ပွားကြောက်သွားသူတဦးက American ဆိုတော့ Evan Firstly ဖြစ်ပါတယ်သူကမစ္စစီပီပြည်နယ်ဂျူဘီလိုမြို့မှာမွေးဖွားခဲ့ပြီးတော့တန်နက်စီပြည်နယ်မှာမက်ဖီမြို့မှာရှိတဲ့အမေရိကန်လူမဲဆင်းရဲသောရက်ကွက်မှာကြည်ပြင်ခဲ့ရတယ်။သူဖခင်ဗန်နိုဖက်စလီဟာထရက်ကာမောင်းခြင်းဝင်မွေးခြင်းနဲ့အသက်မွေးသူသူတို့မိသားစုတကယ်ပင်မွေးခဲ့ကြတယ်။ Evans ကဘိုက်စကယ်လိုချင်အောင်ကိုမတတ်နိုင်တဲ့အတွက်သူ့အမေ Gladys ကဂီတာတလက်ဝက်ပေးခဲ့ပါတယ်။
ထာတာမှာတုတ်ဖေကလာပေါင်းများစွာစေးတက်မတောက်ဖက်နဲ့ပတ်ဆက်စုပြီးမှပေးတဲ့ငွေလေးနဲ့အမေကဝယ်ပေးနိုင်ခဲ့ခြင်းဖြစ်ပါတယ်။သူတကယ်လိုချင်ခဲ့တော့ကပိုက်စကယ်ရှာခဲ့တော့ကခီတာဒါကပင်သူ့ဘဝရဲ့ကြီးပွားရေးလမ်းစာဖြစ်ခဲ့ပါတယ်။ဒါကြောင့်နားထောင်သူတို့လိုချင်တော့ကတမျိုးရှာတော့ကတမျိုးဖြစ်ခဲ့ရင်စိတ်မပြတ်ပါနဲ့။ကျေးပွားဖို့လမ်းစာဖြစ်နိုင်တဲ့အဖက်ကဆင်း
ဒီနေ့တို့တူကိုအတားလေးကြိတ်ပြီးတော့ပြောကောင်းပြောခဲ့ပါမယ်။နံပါတ်3ရိုနိုဝယ်ဆေရဂန်ဖေဗူအာရီ6ရက်ထောင်900ကိုစတဲ့ဂျွန်လ9ရက်2020နေ့ပန်ကုတ်တုကကျွန်တော်တို့ငငယ်ကဆင်းရဲတဲ့ပြောင်းဆိုတဲ့စကားကိုတမိုင်းဝင်မပြောခဲ့ကြပါမယ်လေ။အမေရိကန်သမ္မတဟောင်းရိုနိုရဂျာကမုန်လာတီလင်အကျဉ်းချင်းခွင့်ရတိုင်းပြောခဲ့သူ သူမေကတခုခုပြောပြတိုင်းလူတွေသူ့ကိုပိုခင်မင်းကြည့်ညိုစေရန်မကြောက်ခဏထည့်ပြောလို့ရှိတဲ့စကားတစ်ခွန်းကစကားမစဲကျွန်တော်ငငယ်ကဆင်းရဲတဲ့ပြဘိုင်သက်ဝေအိုင်ရက်စ်ရိုင်ဖိုးဆိုပြီးတော့လည်းဖြစ်ပါတယ်တကယ်လည်းမှန်ပါတယ်သူကအိုင်လင်နဲ့ပြင်းနဲ့ထရန်ဖီကိုမြို့မှာမွေးဖွားခဲ့တော့လေဖေနီယာတွေမှအတီတကြမနေခဲ့ရသူသူဖောက်ခင်ဂျက်စ်ရင်ကောပြန်ကြအီယံဝါလုံတမဖြစ်တဲ့အတွက်အေ
ရှာကောက်ကောက်သားမကြခဏစားခဲ့ရကြောင်းရီဂျွန်ကမဲပြောင်းလေးပြောင်းကာသူငယ်ငယ်ကပလောက်ထီဆင်းရဲခဲ့တာကိုပြက်ပြောလေးရှိပါတယ်။နားထောင်သူတို့သိတဲ့တိုင်းသူကလူချင်းလူခဲအများဆုံးတမန်တာကြီးဖြစ်ခဲ့ရပါတယ်။သူတို့ကလည်းမုံနာနေနဲ့ကြည့်ရင်တော့ငယ်စဉ်ကစီးရဲတာကောင်ဆောင်နားထောင်သူတို့တိလောက်ပါပြီ။တကယ်လို့နားထောင်သူတို့ဟာငယ်ရဲ့သေးသူဖြစ်ပြီးတော့အခုလက်ရှိဘဝကိုအတော်ပြီးဆင်းရဲ
Vincent Van Gogh, Edward Fasli, René Regional, Shenshan Dao, Nemezi Jotabio, Jipua Tonai Mari, Aritema, Genoro Ganga, Singer Biano, Goyu with Joss on Eve, Piopia Lysema. Braidam Yashi, Braidam Yaku Nasi Gayararo, Genoro Ganga, Singer Piano, Amihare, Jangyaliko, Nasingaya, Pipari, Nautayo, Belu Jangyariko, Disabi, Mesurangora, Braidat Gia, Samuel Abinasi Bivashi, Nasingaja, Braidam Yan, Alago, Jesu Demari.